မင်္ဂလာပါဒီနေ့ကျွန်တော်တို့ Excel နဲ့ပတ်သက်ပြီးတော့အစာပါเนาะ Excel ဒီနေ့အစာ introduction အနေနဲ့ကျွန်တော်ပြပြပါမယ်။ Okay အဲ့ဆိုကျွန်တော်တို့ Excel စပြတော့မယ်ဆိုကျွန်တော် Excel ကိုဖွင့်လို့ရတဲ့ညီပေါ့เนาะ Excel ကိုဖွင့်မယ်ဆိုကျွန်တော်တို့ကပြတဲ့ start ထဲကဒါကျွန်တော်Windows 10ပေါ့เนาะ Windows 10ဖြစ်တဲ့အတွက် start ထဲကတော့ကျွန်တော် Excel ဆိုတော့လိုက်ရှာလိုက်ပါ။ Excel ဒီ E နဲ့စဖြစ်တဲ့အတွက် E ဆိုတဲ့ပိုင်းလေးမှာဒီမှာ Excelနောက်တစ်မျိုးရှိတယ်နောက်တစ်မျိုးကဘယ်လိုဖွင့်လိုက်ရဆိုရင် window key နဲ့ R နဲ့တွက်နေလို့ရတာ window key ရဲ့ R ဟုတ်နော် Okay ဆို window key ကဘယ် key လေးလဲဆို window key ကဒီ key လေးပေါ့နော်ဒီ logo key လေးရဲ့ဒီ R လေးနှစ်ခုကိုတွက်နေလိုက်ပါဟုတ်နော် Okay ဆို window နဲ့ R နဲ့တွက်နေလိုက်မယ်ဒါဆိုရင်ကျွန်တော် run ပေါက်လေးကြာလိုက် run ပေါက်လေးကြာလာဆိုဒီ run ပေါက်ထဲမှာကျွန်တော် run ပေါက်ရဲ့ဒီထဲမှာဒီနားလေးရဲ့စာလေးကိုဖြတ်ပြီးတော့ဒီနားလေးမှာ Excel လေး E A C E L Excel အကြီးသေးပြဿနာမရှိဘူးစလုံးမမှန်မလို့လိုက်ခေါ်လိုက်မယ်ဒါဆိုရင် Excel ကြောက်ပါနော်အဲ့ဒါနည်းနည်းရှိသွားပြီပြန်ပြပြပါမယ် step ထဲက Excel နော်ဒီကောင်လေးတစ်ချက်နေလို့ရတယ်နောက်တစ်နည်းကဘယ်ကတော့လဲရစဉ် window နဲ့ R နဲ့တွဲနေတာနော်ဒီ R လေးရဲ့ဒီ window လေးရဲ့နှစ်ခုတွဲနေလိုက်မယ် window R run box အဲ့ဒါမှာ Excel လို့ရလိုက်မယ် EAC ရဲ့ Excel အဲ့ဒါကောင်းOkay ဆိုကျွန်တော်တို့တော့များတော့ window Excel ပေါ့နော် window Excel ဆိုပြီးတော့ရလိုက်တယ်ကူနဲ့မြန်နေပေါ့အဲ့တော့ plan ပုတ်လေးယူလိုက်မယ် Okay အဲ့ဆိုကျွန်တော် Excel feature ကြလာမယ် Okay အဲ့ဆို Excel မှာကျွန်တော်ကဒီ feature နဲ့ပတ်သက်ပြီး Excel မှာကျွန်တော်အပေါ်ဆုံးပိုင်းလေးကပုံ1လို့ပေါ်နေဒီကောင်လေးကျွန်တော်ဘာလို့ခေါ်စင် title bar နော်ဒီပေါ်ဆုံးကဒီ bar လေးပေါ့နော်ဒီပေါ်ဆုံး bar လေးဘာလို့ခေါ်စင်ကျွန်တော်က title bar ပေါ့ဒီ bar လေးကိုကျွန်တော်က title bar လို့ခေါ်တယ် title bar ပြင်ကျွန်တော်ဒီမှာ home insert page layout လို့ပါတယ်ဒါလေးကိုကျွန်တော်ကဘာလို့ခေါ်စင် tab bar လို့ခေါ်တယ် tab tab ပေါ့နော် tab tab လို့ခေါ်တယ်နော်ကျွန်တော် tab bar အဲ့ပြီးတော့ tab bar ပြင် tab bar တွေမှာကျွန်တော်တို့ဒီ home ထဲမှာကျွန်တော်ဘာရှိရဆိုရင် clipboard group font group alignment group number group style group insert မှာလာတိုင်းမဲ့ table group edit group check group sparkling group page layout မှာလည်းဒီ them group ပေါ့နော်Then group ရှိမယ် pixel group ရှိမယ် scale to fit group ရှိမယ်အဲ့တော့ရင်ကျွန်တော်တို့ဒီ tab တစ်ခုတစ်ခုချင်းချင်းမှာဘာရှိရဆို group တွေနဲ့ဖော်ပြထားတယ် Okay အဲ့တော့ကျွန်တော်ပြန်ပြောပြမယ်အပေါ်က title bar ဒီကောင်က menu bar sorry menu bar လို့ခေါ်တယ် tab bar လို့ခေါ်နော် tab bar မှာပါဆိုရင် group တွေပါတယ် Okay သူ့ရဲ့အောက်မှာရှိတဲ့ကျွန်တော်ဒီအဖြူအောင် bar အရှည်ကြီးဘာလို့ခေါ်စင် formula bar ဟောပါတယ်ကျွန်တော်တို့ဘာလို့ခေါ်စင် formula bar လို့ခေါ်တယ်ဒီဘက်ကပေါက်လေးကိုကျွန်တော်ဘာလို့ခေါ်စင် name bar လို့ခေါ်တယ်name bar ဟောနော်သူပေါ်လာတယ်ဒါလေးကို name bar address bar လို့ကျွန်တော်တို့ဘာလို့ address ဆိုတော့လိပ်စာတွေပြမှာကျွန်တော် select လိုက်တယ် select လိုက်တဲ့နေရာသူကပြတယ်ကျွန်တော် D နဲ့ 3 နဲ့ဆိုတဲ့နေရာတစ်ချက်ခလိုက်တယ်သူက D3 လို့ပြတယ် E နဲ့ 5 နဲ့ဆိုတဲ့နေရာကျွန်တော်နှိမ့်လိုက်မယ်ဒါဆိုသူက E5 လို့ပြတယ်ညပြောကျွန်တော် address bar name bar လို့ခေါ်တယ်အဲဆိုရင် name bar formula bar ပေါ့ဟုတ်နော် ABCD ရှိတာကို column 1 နဲ့ 3 လေးရှိတာကို row လို့ခေါ်တယ်အဲဆိုရင်ဒါတွေက column နဲ့ row တွေဆိုပဲရှိတယ်နော်အဲ့ဒီမှာကျွန်တော် sign တွေအများကြီးရှိတယ်အခုကျွန်တော်မြင်နေတာဒီအပေါင်းကြီးကိုဘာလို့ခေါ်စင် select sign လို့ခေါ်တယ်ဟုတ်နော်အပေါင်းကြီးကိုကျွန်တော်ဘာလို့ခေါ်စင် select sign အဲ့လိုချင်းဒီကောင်ကြီးပေါ့အခုကျွန်တော်မြင်နေရတာဒီ sign ပဲနော်ဒီအပေါင်းကြီးကိုဆိုတော့ခေါ်စင် select sign လို့ပေါ့အဲ့တော့အခုကျွန်တော်တစ်ဆိုရလိုက်တယ်တစ်ကိုမှတောင်လေးကိုတစ်ချက်ကလေးအပေါင်းမဲမဲလေးအခုပေါ်နေအပေါင်းမဲမဲလေးတောင်လေးမှာဖိပြီးတော့ဆွဲလိုက်မယ်ဟောဒါဘာလို့ခေါ်ကျွန်တော် series sign လို့ခေါ်တယ် series sign နော်အပေါင်းမဲမဲလေးကိုအဲ့မှာကျွန်တော်ပြောင်းချင်တာပြောင်းလို့ရတယ် face 3လိုချင်တာလား copy လိုချင်တာလားနော်โอเคဆိုနောက်တစ်ခုကဘာလဲဆိုရင် series sign series sign ပြီးတော့ကျွန်တော်ဒီကောင်လေးဆက်လက်လိုက်မယ်ဒီတောင်လေးမဝင်ပြီးတော့ကြိုက်တဲ့နေရာမှာထောက်ဘောင်လေးမှာထောက်မယ်အပေါင်းလေးပဲဒါပေမဲ့မြားလေးတွေပါတယ်ဒါကိုကျွန်တော်ကဘာလို့ခေါ်စင် move လို့ခေါ်တယ် move sign နော်ဟုတ်တယ် move move assign gn sign ဟုတ်တယ်ဒီစက်မှာအခုဆိုရင်ကျွန်တော် sign တုပ်တည်သွားပြီနောက်တစ်ခုက select တော့ select တာပဲဒါကကျွန်တော်တို့ဘာလို့ set select တာလို့ခေါ်တယ်ဒီ sign လေးကနော် set select ဒီကကျွန်တော် column တစ်ခုလုံး select ချင်တယ် row တစ်ခုလုံး select ချင်တယ် row တစ်ခုလုံး select ချင်တယ် row ပေါ်မှာထောက်လိုက်1ဆိုပေါ်ဒီမှာအပေါင်း sorry အပေါင်းမို့မြားမဲမဲလေးပေါ့ဟုတ်နော်2 3 4 5ဖြစ်ပြီးတော့ select လိုက်ရတယ် column select ချင်တယ် column မှာထောက်တယ်ညာလေးပေါ့နော်
နောက်တစ်ခုပါရှိဆိုရင် colon slash row slash colon slash row slash ဆိုပြီးရှိတယ်နောက်ကကျွန်တော်ချုံချက်လောက်တာ row ကိုချုံချက်လောက်တာဟိုဘက်ဒီဘက်များလေးပါနော်ဟိုဘက်ဒီဘက်များလေးပါတယ် colon ကို row ကိုလည်းချုံချက်လောက်ရတယ်သူကလည်းပေါ့ဟုတ်နော်အဲ့တော့ကျွန်တော်တို့က row ချုံချက်ပေါ့နော် row ချုံချက်များလေးရှိမယ် colon ချုံချက်များလေးရှိမယ်ဒီမှာဆိုင်ရနေလေ5ခုရှိရပေါ့ဟုတ်ပြီဆိုတော့ကျွန်တော်ကအခုဒီအောက်မှာမြင်ရတဲ့ရှီဝမ်းလေးကဒါရှီနှိမ့်လို့ခေါ်ပါနော်ဒါလေးကရှီတက်လို့ခေါ်ပါတက်လေးပေါ့နော်ရှီတက်လေးရှိတယ်သူ့အောက်မှာရှိရပါလေးဒီပါလေးကိုကျွန်တော်ဘာလို့ခေါ်လဲ horizontal scroll bar ဟိုဘက်ဒီဘက်ဆိုလို့ရတယ်ဒီပါလေးက vertical scroll bar အပေါ်ဆိုလို့ရတယ် downline scroll bar ဟုတ်နော်အဲ့တော့ဒီဘက်ကဘာလေးကကျွန်တော်တို့ကဒီအောက်ကဘာလေးကိုကျွန်တော်ဘာလို့ခေါ်လဲ horizontal scroll bar ဒီအောက်ကဘာလေးဒီဘက်ကဘာလေးကျွန်တော်ဘာလို့ခေါ်လဲ vertical scroll bar နောက်က stated bar ဆိုကျွန်တော်ဒီကောင်လေးဘာလို့ကျွန်တော် select လိုက်တယ်ဒီမှာ9လို့ခွန်လို့63လို့ပေါ်နေ average ကောက်နေစနေပါသူ့ကို stated bar လို့ခေါ်တယ်တရားလေးပေါ့နော်ဒါ view လေးကိုချုံချက်လုပ်လို့ရတယ်အခြေအနေကိုပြတဲ့ဘာမလို့သူ့ကို stated bar လို့ခေါ်တယ်ဟုတ်နော် stated bar အောက်ကဘာဒီအနဲ့အောင်ဘာကြီးကကျွန်တော်ဘာလို့ခေါ်လဲသူကတော့ tab bar ပေါ့ဒီ tab bar တော့ကျွန်တော်တို့ exact ဖွင့်နေဖြစ်သေးမဖွင့်နေစီပုံမှန်ကိုရှိနေပါပဲပေါ့နော်ဒီ tab bar ရှိတယ် okay အဲ့ဒါဒီလောက်ဆိုရင်ကျွန်တော်က exact မှာပါတယ် feature လေးသိပါမယ်ဟုတ်နော် okay ဆိုကျွန်တော်လာလေးကိုပြလိုက်ပါမယ်စောက်ထဲမှာလည်းကျွန်တော်ကြည့်လို့ရပါတယ်စောက်လေးပေးထားလေးရှိတယ်အဲ့စောက်လေးကိုကြည့်ကြည့်ပါ exam မှာဟုတ်ပြီနော်ဘာရှိရစဉ်အပေါ်ဆုံးကဘာကြီးကို title ပါဒီပါလေးကို tab ပါဒီကောင်လေးတွေကိုဘာလို့ခေါ်စဉ် group လို့ခေါ်တယ်နော်ဒါလေးတို့ group ပေါ့နော် group လေးရှိရယ် select sign ရှိတယ် series sign ရှိတယ် move sign ရှိတယ် row select column select ရှိတယ် row ချုံချက် column ချုံချက်ရှိတယ်ညာဘက်ကဘာကြီးကိုဘာလို့ခေါ်စဉ် vertical scroll bar ဒီပါလေးကို horizontal scroll bar ဒီပါလေးအောက်ကကောင်လေးကို stated bar အောက်ဆုံးပါလေးကိုကြာပါလို့ခေါ်စဉ် task bar ပေါ့နော် ABCD တက်ထားတဲ့ခေါင်းစဉ်တွေကို column heading ဒီခေါင်းလေးတွေကို column heading လို့ခေါ်ပါတယ်တင်းနဲ့3လေးတက်ထားတော့ကြာပါလို့ခေါ်စဉ် B line တွေကြတော့ row heading ပေါ့နော်တင်းနဲ့3လေးတက်ထားအဲ့ဒါ row heading ပေါ့ column နဲ့ row နဲ့ဆုံတဲ့ဆုံခွက်ကို cell ခွက်လို့ခေါ်တယ်ဒီခေါင်းလေးကို cell ခွက်လို့ခေါ်ပါတယ်နော် cell ခွက်တွေမှာကျွန်တော် address တွေသတ်မှတ်ထားတယ် A column နဲ့ row 2နဲ့ဆုံရင် A2 လို့ခေါ်တယ်အဲ့မှာ A နဲ့ 2နဲ့ဆုံတဲ့နေရာကျွန်တော် select ကြပါမယ် A နဲ့ 2နဲ့ဆုံတဲ့နေရာဒီမှာ A2 လို့ပြောတယ်နော် B နဲ့ 2နဲ့ဆုံတဲ့နေရာဆိုရင် B2 ပြောချင်တာ column အောင်စခေါ်တယ်နောက်မှ row ကိုခေါ်တယ်ဟုတ်နော် column ပြီးမှ row လာပေါ့ exam မှာကျွန်တော် row ပေါင်း10သိန်းကျော်ရှိတယ် column ပေါင်းက16000ကျော်ရှိတယ် exam မှာ row ပေါင်း10သိန်းကျော်ရှိတယ် column ပေါင်း16000ကျော်ရှိတယ် exam မှာကစားချခြင်း F2 ပါ function key F2 ကိုနှိပ်လို့ရတယ်ဟုတ်နော် function key F2 ဆိုတာကျွန်တော်ကဒီ1နဲ့3လေးရပုံပါလေဒီမှာတော့ပါမလားပေါ့ဗျာဆိုရင်နော်ဒီပေါ်လေးမှာဘာရှိလဲ function key လေးရှိတယ်နော် icon လေး F1 F2 ဆိုတာလေး icon လေးကို function key လို့ခေါ်တယ် icon လေးနဲ့ရပါတယ်မပါဘူးနော် okay sorry ဟုတ်ပြီရဆိုတော့ exam မှာကျွန်တော် row column ဘယ်နှခု row 10သိန်းကျော်ရှိမရှိသိချင်တဲ့ဆိုရင်ကျွန်တော် control ရဲ့ down arrow key ရဲ့တစ်ချက်နဲ့လိုက် control ရဲ့ down arrow key ရဲ့ control ဆိုတာ D key လေးနော် down arrow key ဆိုတာ D key လေးပေါ့နော်ညာဘက်ကမြားလေးပေါ့နော်အောက်ကိုစိုက်ထားတဲ့မြားလေးဟုတ်ပြီဆိုကျွန်တော်နှိပ်ကြည့်လိုက်မယ်နော် control ရဲ့ down arrow key ရဲ့ control down arrow key ဟောတရားဆုံးမှာ1348596ဆိုပြီးတော့10သိန်းကျော်မှာဆုံးတော့နော် column ကဘယ်လောက်ရှိတယ် column သိချင်တယ်ဆို control ရဲ့ right arrow key ရဲ့ညာဘက် arrow key လေးပေါ့နော်ညာဘက် arrow key လေးနဲ့တစ်ချက်နဲ့လိုက်မယ် column ဒီဘယ်လောက်မှာဆုံးသွားဆိုရင် H F D မှာဆုံးသွားတယ်ဟုတ်နော်အဲ့တော့ရင် column နံပါတ်က HFD အဲ့ဆိုကျွန်တော်ရေးကြည့်လိုက်မယ် HFD ဒီဘယ်လောက်ရှိလဲပေါ့အဲ့တော့အစားကိုရောက်ချင်တယ်ဆိုရင် control ရဲ့ home ရဲ့ HOM ရဲ့ home key လေးတစ်ချက်နဲ့လိုက်ပါ column ရေးချင်တယ်ဆိုတော့ formula လေးပြပါမယ်မြင်ရချင်း COLUMN S column ဆိုပြီးတက်ကြီးခေါ်လိုက်မယ် A is to E ကျွန်တော်စရပြမယ်နော် A B C D E ဆိုတော့9ရလိမ့်မယ်ဟောဟုတ်နော် A ကမှစက်ရေးကြည့်အောင် COLUMN S A is to
Z A is to Z A ရမှာ Z ဆိုတော့23ရမယ်26လုံးပေါ့နော်ဒါကြရင် COLUMNS colon A is to အခုက HFDT ရေးချင်တာအဆုံးထိရ1000နဲ့မှ6000ဟောမို့ကြည့်ကြအောင်နော် HFD နော်ဒီမှာ HFD မှာဆုံးသွားတယ်အဲ့တော့အခုကျွန်တော် HFD ထိအောင်ရေးလိုက်တယ်ဘယ်လောက်ရဆိုရင်1000နဲ့မှ6000ရတယ်အဲ့တော့139631638ဆိုရတယ်โอเคရဆိုတော့ exam မှာကျွန်တော်တို့ row တွေ column နဲ့စုထားတယ် row 7သိန်းကျော်ရှိတယ် column က16000ကျော်စုထားတယ် exam မှာကာချာချခြင်းဘာနဲ့ချရဆိုရင် F2 နဲ့ချပါတယ်အဲ့တော့ဒီနေ့ကကျွန်တော် exam feature လေးပြောတာပါနောက် lesson 2မှာ exam နဲ့ပတ်သက်တဲ့ format ချရလေးတွေပြောပါမယ်ကျေးဇူးတင်ပါတယ်